အဆုံးရှိ YouTube channel ကနေကြိုဆိုပါရစေ။ဒီ video လေးရဲ့ဘယ်ဘက်အောင်မှာရှိတဲ့အနီးရောင် subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ် video တွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။ အဆုံးရှိ YouTube channel ကနေကြိုဆိုပါရစေ။ဒီ video လေးရဲ့ဘယ်ဘက်အောင်မှာရှိတဲ့အနီးရောင် subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ် video တွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။ အဆုံးရှိ YouTube channel ကနေကြိုဆိုပါရစေ။ဒီ video လေးရဲ့ဘယ်ဘက်အောင်မှာရှိတဲ့အနီးရောင် subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ် video တွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။